အခုဆက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးပါမယ်ရှင်။ယူကရိန်းနိုင်ငံကီဖ်မြို့တော်ကိုကုလသမဂ္ဂအတွင်းမှုချုပ်မကြသေးခင်သတင်းဘက်ကရောက်နေခဲ့တဲ့အချိန်မှာဒီမြို့ကိုလေကြောင်းကနေပြီးတော့တိုက်ခိုက်ခဲ့တယ်ဆိုတာရုရှားကာကွယ်ရေးဝန်ကြီးဌာနကဝန်ခံပြောဆိုခဲ့တယ်လို့အနောက်နိုင်ငံအများစုကတော့ရုရှားရဲ့တိုက်ခိုက်မှုတွေကိုတညီတညွတ်တည်းဆန့်ကျင်တဲ့အကြောင်းလေလာသုံးသပ်သူတွေကပြောပါတယ်ဒါပေမဲ့အာဖရိကအာရှနဲ့အရှေ့လေပိုင်းဒေသနိုင်ငံအများပြားကတော့ဘယ်ဘက်ကမှမပါဘူးအကျိုးစားနေတဲ့အကြောင်း VOA သတင်းတောက်စင်ဒီစိန်ပေးပို့တဲ့သတင်းကိုမက်ခင်ဖြူထွေးပြောပြပေးပါရှင်။ယူကရိန်းသမ္မတဗိုလိုဒီမီယာဇယ်လန်စကီနဲ့တွေ့ဆုံဖို့ကုလသမဂ္ဂအထူးမှုချုပ်အန်တိုနီယိုဂူတာရက်စ်ယူကရိန်းနိုင်ငံရဲ့မြို့တော်ခီးဖ်ကိုရောက်နေခဲ့တဲ့ပြီးခဲ့တဲ့ကြာသပတေးနေ့မှာပဲရုရှားကဒီမြို့ကိုလေကြောင်းကနေတိုက်ခိုက်တာကြောင့်လူနေအဆောက်အဦတစ်ခုထိမှန်ခဲ့ပြီးUA နဲ့မိဖက်အဖွဲ့လွတ်လပ်တဲ့ဥရောပအသံသတင်းဌာနရေဒီယိုသတင်းချောက် Fira Harris လဲတည်ဆုံသွားခဲ့ပါတယ်။ယူကရိန်းရဲ့အာကာသဆိုင်ရာ rocket ထုတ်လုပ်ရေးကုမ္ပဏီ Artem ပိုင်းစက်ရုံတစ်ခုကိုအစစ်မြစ်တာဝတ်ပစ်လက်နက်နဲ့သူတို့ပစ်ခဲ့တာလို့ရုရှားကာကွယ်ရေးဌာနကပြောပါတယ်။ဒါနဲ့ပတ်သက်လို့ Kiev မြို့တော်ဝင် Vitali Klitschko ကအခုလိုပြောပါတယ်ကုလသမဂ္ဂဒွေမှုချုပ် Kiev မြို့တော်ကိုရောက်နေတဲ့ခိုက်တံမှာပဲအခုလိုတိုက်ခိုက်ခံရတာမျိုးသူ့ကိုနှုတ်ဆက်လိုက်တယ်လို့ပါပဲ။ပူတင်ဟာဒီလိုချိန်မျိုးမှာကိုပဲလူနေအိမ်တွေကိုမိရှို့ဖျက်ဆီးတာတွေလုပ်ပြီးရိုင်းဆိုင်ပြနေတာပါ။လူအသက်တွေကိုတပင်ပြစ်မှတ်ထားတိုက်ခိုက်နေတာပါ။ဒီလိုရုရှားရဲ့ကြိုးကြော်တိုက်ခိုက်မှုတွေကိုအနောက်နိုင်ငံအများစုကတညင်ညွတ်တဲ့ကန့်ကွက်ရှုံချကြပေမဲ့လို့တခြားကမ္ဘာဒေသနိုင်ငံတိုင်းအခုလိုဝင်ပါကြတာတော့မဟုတ်ဘူးလို့လေလာသုံးသပ်သူတွေကပြောပါတယ်။It is worth saying that 141 countries have signed on to resolutions at the UN condemning Russia's aggression. That's 3/4 of the Russia ရဲ့ရန်လိုမှုကိုရှုံချတဲ့ကုလသမဂ္ဂဆုံးဖြတ်ချက်ကိုနိုင်ငံပေါင်း142နိုင်ငံကလက်မှတ်ထိုးထောက်ခံခဲ့တာမို့ဒါကကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေရဲ့၄ပုံ၃ပုံလို့ပြောလို့ရပါတယ်။ဒါပေမဲ့တစ်ချိန်တည်းမှာလည်းအာဖရိကနဲ့အရှေ့အလယ်ပိုင်းနိုင်ငံအများစုကတော့ဒီစစ်ပွဲကြောင့်သူတို့ရဲ့စီးပွားရေးထိခိုက်မှာစိုးရိမ်ကြပါတယ်။ယူကရိန်းစစ်ပွဲကြောင့်စားတောက်ကုန်နဲ့စွမ်းအင်ဈေးတွေအကြီးအကျယ်ထပ်တက်လာမှာကိုဒီလိုနိုင်ငံတွေကခေါင်းဆောင်တွေကအဓိကစိုးရိမ်ကြပါတယ်။အာဖရိကဒေသနိုင်ငံတချို့မှာအစကတည်းကစားတောက်ကုန်ပြက်လက်တဲ့အခြေအနေဟာဒီစစ်ပွဲကြောင့်ပိုဆိုးစေတယ်လို့ကျွမ်းကျင်ပညာရှင်တွေကပြောပါတယ်။ဒါပြင်ရုရှားကအခုစစ်ပွဲဟာယူကရိန်းနဲ့နေတိုးမဟာမိတ်အဖွဲ့ရဲ့ဒေသတွင်းရန်လိုမှုတွေနဲ့ရုရှားအပေါ်ချိမ့်ချောက်မှုတွေကြောင့်ဖြစ်ရတာဆိုပြီးသတင်းမှားတွေဖြန့်နေတာကလည်းရှိတယ်လို့လေလာသုံးသပ်သူတွေကပြောဆိုကြပါတယ်။So to the extent that this is presented as a east versus west battle အတိုင်းအတာတစ်ခုထိကတော့ဒါကအရှေ့နဲ့အနောက်တိုက်ပွဲလို့ဖြစ်နေပါတယ်အာဖရိကနိုင်ငံအများစုကတော့ဘယ်ဘက်မှမပါကျင်ကြပါဘူးကုလသမဂ္ဂဗဒိညင်စာတမ်းနိုင်ငံတကာဥပဒေတွေနဲ့တရားဥပဒေစိုးမိုးရေးကိုအခုစစ်ပွဲကအတိုင်းအတာတစ်ခုထိချိမ့်ချောက်မှုဖြစ်စေတယ်ဆိုတာကိုအာဖရိကနိုင်ငံအစိုးရအများစုကလက်ခံကြပေမဲ့ရုရှားရဲ့လုပ်ရက်တွေကိုတော့မကန့်ကွက်ချင်ကြပါဘူး။အလားတူရှေ့လေပိုင်းဒေသနိုင်ငံအများစုကလည်းဘယ်ဘက်မှမပါဘဲကြားနေကြတယ်လို့ကျွမ်းကျင်ပညာရှင်တွေကပြောပါတယ်။ I think a lot of the countries are deciding to go their own way, right? နိုင်ငံအများစုကကိုနီးကိုဟာနဲ့တုံ့ပြန်ကြတယ်လို့ထင်ပါတယ်။ Saudi Arabia နဲ့ Arab Sabah များပြည်ထောင်စု UAE လို့ရေနံထုတ်လုပ်ရောင်းချတဲ့ OPEC Plus အဖွဲ့ဝင်နိုင်ငံတွေဆိုရင်ရုရှားနဲ့ရော American နဲ့ပါဆက်ဆံရေးမပြတ်ချင်ကြပါဘူး။ဒါကြောင့်ဒီနိုင်ငံတွေကတော့ဘယ်ဘက်မှမလိုက်ကြပါဘူးအနောက်နိုင်ငံတွေကရုရှားပေါ်တန်ခတ်ပိတ်ဆို့မှုတွေချမှတ်နေတဲ့အချိန်မှာအိန္ဒိယနဲ့တရုတ်အပါအဝင်အာရှနိုင်ငံတချို့ကတော့ရုရှားကနေစွန့်အင်ကိုလျှော့ဆီးနေရကြပါတယ်ရုရှားသမ္မတပူတင်ဟာပြီးခဲ့တဲ့ဒီဇင်ဘာလကပဲအိန္ဒိယဝန်ကြီးချုပ်နရင်ဒရာမိုဒီနဲ့တွေ့ဆုံပြီးနိုင်ငံဆက်ဆံရေးပုံမခိုင်မအောင်ကြိုးစားခဲ့ပါသေးတယ် It purchases a lot of Russian military kit.It also has significant India ha Russia ga ni CA PC a myaw mya wae ba de swan yin ne tacha si bwa sat nwe mu de le a mya ji shi ba de de chain ne ma be American ne sat san yi ko le pi ka de ni pai ne twin po pi ni ni ka ka ti sao la da ba Afghanistan nai ngan ne pat tet lo do American ye muara ko tait ma chai la ba u dilo a chain ni myo ma India a ni ne Russia be poun pi sat san yi ti sao da myo le lou ma ma hoh ba uဒါပေမဲ့ရုရှားကအရက်သားပြည်သူတွေကိုပြစ်မှတ်ထားပြီးစစ်ရာဇဝတ်မှုတွေဆက်ပြီးကျူးလွန်နေမယ်ဆိုရင်တော့အခုအချိန်ဗတ်မလိုက်ပဲနေကြတဲ့နိုင်ငံတွေတဲကတချို့ပါရုရှားကိုကန့်ကွက်ရက်တီတာတွေဖြစ်လာနိုင်တယ်လို့ကျွမ်းကျင်ပညာရှင်တွေကသုံးသပ်ပြောဆိုကြပါရဲ့ရှင်